မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာဆိုတော့ slow video လို့ခေါ်တဲ့တောင်ကိုရီးယားဟာတာစက်ကတကားကိုတင်ဆက်ပေးသွားလိုပါတယ်စက်ကကတော့ CCTV control center တစ်ခုကနေစတင်ပြီးအမျိုးသမီးနှစ်ယောက်ကသူတို့ရဲ့လုပ်ဖို့ကိုင်ဖက်အတဲ့လူငယ်လေးတစ်ယောက်အကြောင်းကိုပြောနေကြပါတယ်သူကအဆောက်အဦအတွင်းမှာနေကမျက်မှန်ကိုဝတ်ထားပြီးတော့အမျိုးသမီးတွေကကြောင်တောင်ကြီးလို့ထင်နေကြပါတယ်ရုတ်တရက်လူရက်သမားနှစ်ယောက်ကလူပြီးထွက်ပြေးသွားတာကိုသူတို့တွေ့လိုက်ကြပါတယ်သူတို့ကလည်းတထေးကိုအစီရင်ခံလိုက်ပြီးတော့ရဲကိုအမြန်ခေါ်ဖို့ဆိုလိုက်ကြပါတယ်ရုံထက်ကလူတိုင်းဟာကင်မရာတွေကနေတဆင်လူရက်သမားတွေကိုခြေအခန့်နေကြပေမဲ့မြင်ကွင်းကပျောက်နေစေပဲဖြစ်ပါတယ်သူတွေကမျောလင့်ချက်ဆာလျှော့လာတဲ့အချိန်မှာဝန်ထမ်းအသစ်ကလမ်းကြားတစ်ခုအထက်မှာပုံနေတဲ့လူရက်သမားနှစ်ယောက်ရဲ့ဗီဒီယိုကိုပြလာပါတယ်သူ့ရဲ့အကူအညီကြောင့်မကြခင်လူရက်သမားတွေကိုရဲကဖမ်းမိသွားခဲ့ပါတယ်ဝန်ထမ်းအသစ်ရဲ့နာမည်ကတော့ရိုးကြံပူဖြစ်ပြီးသူ့စီမှာရှားပါတဲ့မျိုးရိုးလိုက်ယောဂတစ်မျိုးရှိကအယယာတိုင်းကိုသူက slow motion နဲ့မြင်နေရပါတယ်သူ့ရဲ့ယောဂအခြေအနေကိုအသုံးပြုပြီးတော့လူရက်သူနှစ်ယောက်အမြန်နှုံးနဲ့ထွက်ပြေးသွားတာကိုတော့သူတို့ဘဲကိုတွားတယ်လဲဆိုတာကိုတူမြင်နိုင်ခဲ့ပါတယ်ကြံပူ9တန်းတုံးမှာဆိုတော့သူ့ရဲ့ငယ်ချစ်ဦးလေးဘွန်ဆူမီနဲ့အတူလက်စစ်ကန်အပြေးပြိုင်ပွဲတစ်ခုမှာပါဝင်ခဲ့ပါတယ်ဒီအချိန်မှာအယယာကို slow motion နဲ့သူကပထမဆုံးစမြင်ခဲ့တာပါသူ့ရဲ့မိဘတွေကသူ့ကိုဒေါက်တာဆေးရော့စီလိုက်ပြပေးလိုက်ပြီးတော့ဒေါက်တာကရွှေလျားမှုနဲ့ဆိုင်တဲ့အမြင်အာရုံကြည်လင်မှုယောဂတစ်ခုဖြစ်နေတယ်လို့ပြောလိုက်ပါတယ်ဒီယောဂကတော့သူဟာကဘာကြီးကို slow motion နဲ့မြင်နေရတယ်လို့မျိုးတာမန်လူတွေကမမြင်နိုင်တဲ့လှုပ်ရှားနေတဲ့အရာတစ်ခုကိုအနုစိတ်အသေးစိတ်မြင်ရစေတဲ့ရှားပါယောဂတစ်မျိုးပဲဖြစ်ပါတယ်ကြံပူမှာဒီယောဂတကယ်ရှိနေဆိုတော့ကိုတက်တီပြဖို့ဆီယဝန်ကဘစ်ဘောတစ်လုံးကိုတူးစီအချိန်မပြည့်နဲ့ပြစ်လိုက်ပေမဲ့သူကတော့အလွယ်ကလေးဖမ်းနိုင်ခဲ့ပါတယ်ဒေါက်တာကကတိကောက်ဖြစ်မနေစေဖို့တစ်ချိန်လုံးနေကမျက်မှန်တတ်ထားရန်သူ့ကိုအကြံပေးပါတယ်ကြံပူလေးဟာဒီယောဂဖြစ်နေတယ်ဆိုတာကိုတိပြရနောက်တားလေးရဲ့ဈေးကူတာမှုအတွက်ပိုက်ဆံရှာရန်သူ့ရဲ့အဖေကနိုင်ငံခြားကိုထွက်သွားခဲ့ပါတယ်ကြံပူကသူ့ရဲ့အမေနဲ့သူ့ညီမလေးနဲ့အတူအိမ်မှာကြံရခဲ့ပါတယ်သူကဒီယောဂဟာကောင်းမြတ်မှုတစ်ခုဖြစ်တယ်လို့ကျင်းစာတစ်ခုလည်းဖြစ်တယ်လို့ပြောပါတယ်အမျိုးသမီးရဲ့စကတ်ကိုလေးတိုက်သွားတဲ့အခါမှာသူက slow motion နဲ့ကြည့်နေနိုင်ပေမဲ့လည်းနေကမျက်မှန်ကြောင့်ကျောင်းမှာအနိုင်ကျင့်ခံခဲ့ရပါတယ်သူ့ရဲ့တူးထဲတော့တငယ်ချင်းကဘွန်ဆူမီတယောက်ထဲတာဖြစ်ခဲ့ပြီးသူမကိုစားချစ်မိခဲ့ပါတယ်ဒါပေမဲ့အချိန်တွေကြာလာတဲ့အခါမှာဆူမီကိုသူ့တငယ်ချင်းဖြစ်နေတဲ့အတွက်အလွန်အမင်းအနိုင်ကျင့်တာကြောင့်သူမကလည်းသူ့ကိုထားသွားခဲ့ပါတယ်ဒီနောက်ပိုင်းမှာဆိုတော့ကြံပူမှာဘယ်တော့မှတငယ်ချင်းမရှိခဲ့ပါဘူးသူကသူ့ရဲ့အမြင်အယုံကိုလုံးဝဆုံးရှုံးတွားရှင်တာကြောင့် TV ကိုတစ်ချိန်လုံးထိုင်ကြည့်နေခဲ့ပါတယ်သူ့ရဲ့မျက်စိအမြင်တွေတကယ်မပြတ်စည်းသွားပေမဲ့လည်းကိုရီးယားဒရာမာတွေကိုတော့ဆွဲတွားခဲ့ပါတယ်ဒရာမာတွေအထက်ကမင်းသားတွေစီကနေ social skill တွေအားလုံးကိုသူလေ့လာတင်ယူခဲ့ပေမဲ့ဒါတွေကိုလက်တွေ့ကျင့်ဖို့ကတော့ဘယ်တော့မှအိမ်ထဲကနေမထွက်ခဲ့ပါဘူးသူ့ရဲ့အဖေကပိုက်ဆံပို့စုနိုင်ဖို့အတွက်ပိတ်ရက်တွေအတွင်းမှာတော့မှကိုရီးယားကိုပြန်လာဖို့ငင်းခဲ့ပါတယ်ဒါပေမဲ့အလုံးမှာမတော်တဆဖြစ်ပြီးတော့တနေ့တူကွဲလွန်တွားခဲ့တာကြောင့်ဒါတွေအားလုံးဟာအရှိနီးတာဖြစ်သွားခဲ့ရပါတယ်ဖခင်ဖြစ်သူကွဲလွန်တွားပြီးနောက်ကြံပူနဲ့ရင်းနှီးတဲ့တူးထဲတော့အမျိုးသားကတော့ဒေါက်တာစယော့တာရှိပါတယ်ဒေါက်တာဟာသူ့အခန်းပြင်ပကကဘာကြီးကိုထွက်ကြည့်ပြီးတော့မိသားစုကိုငွေကြေးပိုင်းအရာကူညီပေးဖို့အကြံပြုပါတယ်။ဒါကြောင့်ပဲကြံပူတယောက် CCTV control center မှာအလုပ်စားလုပ်နေတာပဲဖြစ်ပါတယ်။တကူတော်ပြောဆိုမှုအတွင်းသူက screen ပေါ်ကနေလူတွေကိုကြည့်ရတာသဘောကျပါတယ်လို့ပြောပါတယ်။ဒါကသူ့အတွက် drama ကကြည့်နေရတယ်လို့မျိုးဖြစ်ပြီးတခုထဲတော့ကွဲပြားချက်ကဒီ drama တွေမှာတော့လူတိုင်းကခေါင်းဆောင်မင်းသားတွေဖြစ်နေကြတာပဲဖြစ်ပါတယ်။သူ့ရဲ့လုပ်ဖို့ကိုင်ဖက်ဗျောင်စုကကြံပူရဲ့အပြုအမူနဲ့ပတ်သက်ပြီးသူဟာအလွန် introvert ဆန်ကဘယ်သူမှစကားမပြောဘူးလို့တထေးကိုပြောပါတယ်။ဒါပေမဲ့ကြံပူဟာတကယ် permission တယောက်ဖြစ်တာကြောင့်သူ့ကိုစောင့်ရှောက်လိုက်ပါမယ်လို့ဗျောင်စုကကတိပေးပါတယ်။အလုံးမှာဆိုတော့ဗျောင်စုဟာသူ့ရဲ့ဘေးမှာထိုင်ပြီးတော့စကားပြောဖို့ကြိုးစားပါတယ်။ဒါပေမဲ့ရှက်ကြောက်တတ်တဲ့ကြံပူကဗျောင်စုရဲ့မိခွန်းတွေအားလုံးကိုစိတ်ထဲကတာအပြေးပေးနေခဲ့ပြီးပါဇက်ကနေထုတ်မပြောပါဘူး။ကင်မရာတွေကိုစောင့်ကြည့်နေတဲ့နေရာတစ်ခုကိုရောက်ဖို့လူရရှိလန်းဘယ်နလန်လမ်းတယ်ဆိုတာကိုရည်တွက်နေပုံတွေ့နေရပါတယ်။ဗျောင်စုကထူးဆန်းတယ်လို့မြင်ပေမဲ့ဘာတခိုးမှမမေးခဲ့ပါဘူး။သူနဲ့ရည်ရည်နီနီဆက်ဆံနိုင်ဖို့ကြိုးစားတဲ့အနေနဲ့ဗျောင်စုဟာသူ့မှာချစ်သူရှိသလားလို့မေးလိုက်ပါတယ်။ဒီမေးခွန်းကတော့ကြံပူကိုစူမီအားတတိယသွားစီတာကြောင့်နောက်တနေ့မှာသူမရဲ့အိမ်ကိုတွားခဲ့ပါတယ်။စူမီကမိမလာလေးတယောက်အဖြစ်ကြီးပြင်းလာပေမဲ့ငွေကြေးအခက်အခဲတွေရှိနေရှာပါတယ်။သူမရဲ့အကျွေးသိန်းကအကျွေးတွေပေးနိုင်ဖို့အိမ်ကိုရောက်လိုက်ရန်နဘူးနဆာလုပ်နေခဲ့ပါတယ်။ကြံပူကလည်းသူမကိုအဝေးကနေကြည့်နေပေမဲ့စကားတွားပြောဖို့အရန်ကြောက်နေပါတယ်။အဲ့ဒီနေ့ကလေးကသူဟာသူမကို CCTV ကင်မရာကနေနေ့တိုင်းကြည့်နေခဲ့ပြီးသူမရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေကိုအကုံဆောင်နေခဲ့ပါတယ်။ညဘက်ကော်ဖီဆိုင်ဒီဇိုင်းအရှိမသူမဆိုတာတောက်နေတာကြောင့်သူလည်းပဲလိုက်တောက်ခဲ့ပါတယ်။လမ်းပေါ်ကစွန့်ပစ်ထားတဲ့ဆိုဖာတစ်လုံးကိုသူမမျက်စိကျနေတာမြင်ပြီးနောက်တနေ့မှဆိုတော့ကော်ဖီဆိုင်အရှိကိုဆွဲယူလာပေးခဲ့ပါတယ်။ဆူမီကဆိုဖာကိုတတိထားမိပေမဲ့တိတ်အာရုံမထားခဲ့ပါဘူး။နောက်တနေ့မှဆိုတော့မိုးတဲနေတာကြောင့်ဘတ်စကားမတ်တိုင်တစ်ခုမှသူမတောင်တင်နေခဲ့ပါတယ်။ကြံပူကမော်နီတာကနေဓာတ်ကိုမြင်လိုက်ပြီးတော့သူမကိုကူညီဖို့ဗျောင်စုနဲ့အတူတွားခဲ့ပါတယ်။သူဟာဒရမာရီထဲကလူတူမကိုထီးဆောင်ပေးလိုက်ပေမဲ့ဆူမီကတော့သူ့ကိုလူချောင်းလို့ခေါ်ပြီးတော့ထွက်ပြေးသွားပါတယ်
အဲ့ဒီနောက်သူတို့နှစ်ယောက်ကဒေါက်တာဆေးရော့စီတွားပြီးတော့ဂျမ်ဘူးကိုဆူမီသဘောကျသွားစေမဲ့နီလန်တွေကိုမေးကြည့်ခဲ့ပါတယ်ဒေါက်တာကတော့သူမကိုပန်းပေးဖို့အကြံပေးပါတယ်နောက်တနေ့မှာဆိုတော့ဆူမီကသူမရဲ့ဂီတအသားပေးဒရမာကားလူရေးပွဲအတွက်နောက်ကျနေခဲ့ပါတယ်သူမကမန်နေဂျာကိုဖုန်းဆက်လိုက်ပြီးသူမရဲ့အစမ်းတီဆိုမှုအတွက်လမ်းလေခေါင်မှာပဲဖုန်းကနေဆိုပြလိုက်ပါတယ်။တချင်းကောင်းလေးတစ်ပုဒ်ကိုတာယာနာပြောပွဲသူမတီဆိုနေတာကြောင့်ဖြတ်သွားဖြတ်လာတွေကအံ့ဩစွာနဲ့ကြည်နေခဲ့ကြပါတယ်။ကြံဘူးလေးပဲပန်းစည်းလေးတစ်စီးနဲ့ရောက်နေခဲ့ပါတယ်။တချင်းဆိုပြီးနောက်သူကသူမကိုပန်းစည်းပေးလိုက်ပေမဲ့ဆူမီကတော့အတိအမှန်မပြုတ်ပါဘူး။သူမကပန်းစည်းထက်ခောက်ဆွဲတပူးကိုပိုကြိုက်တယ်လို့ပြောပြီးထွက်သွားပါတယ်။ဂျမ်ဘူကသူမရဲ့နာမည်ကိုခေါ်လိုက်ပြီးတော့သူမရဲ့ငငယ်ကအချစ်ဆုံးတငယ်ချင်းအဖြစ်နောက်ဆုံးတော့သူ့ကိုယ်သူမိတ်ဆက်လိုက်ပါတယ်။ဒါပေမဲ့သူမဟာသူမရဲ့နာမည်ကဘွန်ဆူမီမဟုတ်ပါဘူး။အိုဆူမီပါလို့ပြောလိုက်ပါတယ်။တကယ်တော့ဂျမ်ဘူကဒီတစ်ချိန်လုံးဘွန်ဆူမီအစ်စ်ကိုလိုက်နေခဲ့တာမဟုတ်ပါဘူး။ဒါပေမဲ့လည်းတူမကိုနည်းနည်းဆိုင်စချစ်လာမိပါတယ်။အဲ့ဒီညနေခင်းမှာသူတို့နှစ်ယောက်ကမတော်တဆပက်ပင်းတိုးကြပြီးတော့ဆူမီဟာသူမရဲ့စားတောက်ကုန်အထုပ်တွေကိုဂျမ်ဘူအားဆွဲလာပြီးစီခဲ့ပါတယ်။သူမပြန်ခင်ဆူဘီကဘာကြောင့်ဘွန်ဆူမီကိုလိုက်ရှာနေရတာလေလို့မေးလိုက်ပြီးတော့ဂျမ်ဘူးကလည်းကျောင်းမတို့ကသူမကိုချစ်ခဲ့ဘူးလို့ပါလို့ပြန်ပြေပါတယ်။နောက်တနေ့အလုပ်မှာဆူမီစီဖုန်းဝင်လာတာကိုမော်နီတာကနေဆူမီတွေ့လိုက်ရပါတယ်။တစ်ဖက်ကပုဂ္ဂိုလ်ကတော့ဂီတပိုင်းမှာသူမနေရာတနေရာရအကြောင်းလမ်းကြားတာပဲဖြစ်ပါတယ်။သူမကခုံပေါက်လိုက်ပြီးတော့လမ်းအထဲမှာကနေကဂျမ်ဘူးကစခရင်ကနေကြည့်နေခဲ့ပါတယ်။ဒီညမှာဆူမီဟာအောင်ပွဲခံဖို့လမ်းဘေးစားတောက်ဆိုင်တစ်ဆိုင်ကိုတွားခဲ့ပါတယ်။အပြင်ဖက်ကနေသူမကိုဂျမ်ဘူးကြည့်နေတာကိုတတိထားမိလိုက်ပြီးတော့အတူလာထိုင်ဖို့ခေါ်လိုက်ပါတယ်။သူတို့နှစ်ယောက်စကားပြောရင်းနဲ့ဂီတပိုင်းစိတ်ညွှန်းကိုဂျမ်ဘူးအားပြကသူမရဲ့အပိုင်းကိုလေ့ကျင့်ပါတယ်။ဂျမ်ဘူးကသူမရဲ့တရုပ်ဆောင်ပုံကိုရှီးကျူးပြီးတော့သူ့ရဲ့ကိုယ်ပိုင်အရေးအချင်းကိုပြသခဲ့ပါတယ်။မကြခင်ဂျမ်ဘူးကသူ့စီပြစ်လိုက်တဲ့စွန်းတိုင်းကိုဖမ်းပြနေတာကြောင့်ဒီဇိုင်းလုံးကလည်းကြည့်နေကြပါတယ်။နောက်တနေ့မှာဂျမ်ဘူးကလည်းရှေ့လန်းတွေကိုရေးတွက်ရင်းနဲ့ဆူမီရဲ့ရက်ွက်ကိုလမ်းလျှောက်တွားခဲ့ပါတယ်။ပြောင်စုကသူတီလိုလုံနေတာကိုမြင်ပြီးတော့လမ်းတွေကိုမှတ်မိဖို့သူစူးစမ်းနေတယ်ဆိုတာကိုသိလိုက်ရပါတယ်။အိမ်ကိုပြန်လာတဲ့အချိန်မှာဂျမ်ဘူးတူမကိုစောင့်ကြည့်နေတာကိုဆူမီတွေ့လိုက်ရပါတယ်။အကြောင်းအရာမျိုးစုံကိုပြောရင်းနဲ့သူတို့အတူလမ်းလျှောက်လာကြပါတယ်။သူမကသူဘာအလုပ်လုပ်တယ်လို့မေးလိုက်ပြီးတော့ CCTV စင်တာမှာအလုပ်လုပ်ကတနေကုန်လူတွေကိုကြည့်နေနိုင်တယ်ဆိုတာကိုသိလိုက်ရပါတယ်။ဆူမီအမြဲတမ်းငေးကြည့်နေတတ်တဲ့ကော်ဖီဆိုင်အရှိမှသူတို့ထိုင်လိုက်ကြပါတယ်။သူမကကော်ဖီဆိုင်ပိုင်ရှင်ကိုကြိတ်သဘောကျနေတာပါလို့ထုတ်ပြောလာခဲ့ပြီးသူကားတစ်စီးပိုင်တဲ့အကြောင်းကိုလည်းရွှင်ရွှင်ဝေအောင်ပြောပါတယ်။မနာလိုဖြစ်နေတဲ့ဂျမ်ဘူးကလည်းဆိုင်ပိုင်ရှင်ကိုအကြာကြီးစိုက်ကြည့်နေခဲ့ပါတယ်။သူကသူမအထင်ကြီးစီဖို့ကားနဲ့တွားခေါ်မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ဂျမ်ဘူးဟာကားငားရဖို့အတွက်မျောလင့်လျက်ရုံးကလူတိုင်းကိုကားရှိသလားလို့လိုက်မေးပါတယ်။ဒါပေမဲ့သူတို့အထက်ကတယောက်မှကားပိုင်မရှိဖြစ်နေကြပါတယ်။အင်ကိုပြန်လာစဉ်ဆူမိစီအကျွေးသိမ်းရှိကပ်လာခဲ့ပါတယ်။သူကသူမကိုအော်ဟစ်ပြီးတော့ပိုက်ဆံပြန်မဆက်ရင်တော့ရိုက်နှက်မယ်လို့ချိန်ချပါတယ်။ကံကောင်းရှင်တော့ဂျမ်ဘူးနဲ့ဗျောင်စုတို့အချိန်မီရောက်လာကြပြီးသူမကိုအဲ့ဒီလူရဲ့ရန်ကနေကယ်ပေးလိုက်ပါတယ်။ဂျမ်ဘူးအလုတ်ကိုပြန်ရောက်တဲ့အခါမှာတော့ဆိုမီကဂျမ်ဘူးကြည့်နေတယ်ဆိုတာကိုတိပြီးတော့ကင်မရာတစ်လုံးကနေသူ့ကိုကျေးဇူးတင်ကြောင်းအော်ပြောနေခဲ့ပါတယ်။အဲ့ဒီနေ့ညနေခင်းမှာသူတို့နှစ်ဦးကပန်းချံမှာတွေ့ပြီးတော့အကြာကြီးစကားတွေပြောကြပါတယ်။ဂျမ်ဘူးကသူမကားတစ်စီးပိုင်တော့ဘာလို့မှလဲလို့မေးပြီးတော့ဆူမီကလည်းနေ့တိုင်းပင်လယ်ဖက်ကိုမောင်းတွားမှာပါလို့ပြောပါတယ်။အိမ်စီးကားတစ်စီးမရနိုင်တာကြောင့်ဂျမ်ဘူကလည်းနေ့တိုင်းဘတ်စ်ကားတစ်စီးထဲကိုစီးပြီးတော့အဲ့ဒီဘတ်စ်ကားဆရာနဲ့မိတ်ဆွေဖွဲ့ခဲ့ပါတယ်။ကင်မရာကနေတဆင့်ကားဆရာကငှက်ဖက်မှာတယောက်တည်းဘတ်စ်ဘောကစားနေရကိုတူတွေ့ခဲ့ပါတယ်။ညပိုင်းမှာဂျမ်ဘူကသူနဲ့တွားဆော့ပြီးတော့သူ့ရဲ့အကြိုက်လှုပ်ဆောင်ပေးဖို့ပြောခဲ့ပါတယ်။နောက်တနေ့မှာဆိုတော့ပြောင်စုကားဆရာနဲ့ဂျမ်ဘူတို့ဟာဘတ်စ်ကားမှတ်တိုင်ကနေဆူမီကိုကြိုးလိုက်ပြီးပင်လယ်ကြီးစီကိုတွားလည်ဖို့ဘူဆန်ကိုတွားကြပါတယ်။သူမပြောစီဖို့သူစ조사ပေးတာကိုမြင်ပြီးတော့ဆူမီကလည်းဂျမ်ဘူကိုတဘောကျလာပါတယ်။ဒါပေမဲ့နေဆက်ချရဲကသူတို့ရဲ့ဘတ်စကားကိုတားလိုက်ပြီးတော့မြို့အတွင်းဘတ်စကားကိုတခြားမြို့တွေဝင်ခွင့်မပြုခဲ့ပါဘူး။ဒရထွက်သွားတဲ့ဆူမီကလည်းရဲကြီးကိုရန်လုပ်ဖို့စ조사ပြီးပြောင်စုကသူမကိုလာထိန်ပါရီ။ညနေဆောင်တဲ့အချိန်မှာပင်လယ်ကိုမရောက်လိုက်ပဲနဲ့အိမ်ပြန်လာခဲ့ရတာကြောင့်သူတို့ရဲ့စ조사မှုကအရာမထင်ဖြစ်သွားခဲ့ရပါရီ။ဂျမ်ဘူရဲ့တထေးကမြို့အထဲမှာမကြသေးခင်ကမှအမျိုးသမီးတွေပြန်ပေးဆွဲခံရတဲ့အကြောင်းပြောပြပြီးတော့တစ်ချိန်လုံးအလွန်တတိရှိနေဖို့ပြောပါရီ။ဒီအချိန်မှာဂျမ်ဘူကဆူမီကိုမော်နီတာကနေတတိထားကြည့်နေပေမဲ့ချက်ချင်းဆိုသလိုမြင်ကွင်းကနေပျောက်သွားခဲ့ပါရီဂျမ်ဘူကလည်းလန်သွားပြီးတော့သူမအဆင်ပြေရလားဆိုတာကိုအပြေးသွားကြည့်ခဲ့ပါရီဒါပေမဲ့တကယ်တော့သူရောက်မလာသေးဘူးဆိုတာကိုတွေးရဖို့နောက်လိုက်ယုံတာဖြစ်တယ်ဆိုတာကိုတူတီလိုက်ရပါရီဆူမီကလည်းပထမဆုံးအချိန်အနေနဲ့သူ့ရဲ့မျက်မှန်ကိုချွတ်လိုက်ပြီးတော့နောက်ဆုံးတော့နေရောက်သားကနမ်းလိုက်ကြပါရီဂျမ်ဘူဟာဆူမီကိုအိမ်ပြန်လိုက်ဖို့ပေးလိုက်ပြီးတော့သူမကအိမ်အထဲဝင်ဖို့ပြောပါရီဒါပေမဲ့ဆူမီကတော့သူမရဲ့အိမ်အထဲမှာအကျွေးတောင်းတွေရောက်နေတာကိုတွေ့လဲရတဲ့အခါမှာတော့သူရဲ့အစီအစဉ်တွေပြတ်ပြားသွားရပါတယ်။အကျွေးရှင်ရဲ့လူတွေကသူမရဲ့ပစ္စည်းတွေကိုလွန့်ပစ်ပြီးတော့ပိုက်ဆံပြန်ဆက်ဖို့ချိန်ချောက်ပါတယ်။ဂျမ်ဘူကသူမစီပြေးသွားဖို့ကြိုးစားပေမဲ့အမြင်အာရုံကဝေဝါးသွားတာကြောင့်ရုတ်တရက်လဲကျသွားပါတယ်။
ကျွေးသမားတွေပြန်သွားကြပြီးနောက်ဂျမ်ဘူနဲ့ဆူမီတို့ထိုင်စကားပြောကြပါတယ်အကျွေးသိမ်းသူတွေဖြိုဖျဲဖြစ်အောင်လှုပ်သွားတဲ့ပစ္စည်းတွေအထဲမှာငငယ်တုန်းကဂျမ်ဘူဆူမီကိုဆွဲပစ်ထားတဲ့ပကြီးလေးတွေလည်းပါနေခဲ့ပါတယ်ဆူမီဟာငငယ်ကပုံစံနဲ့မရှင်းစေချင်တာကြောင့်တခြားသူတယောက်ဖြစ်လိန်ခဲ့တာပါလို့ဝန်ခံခဲ့ပါတယ်ဂျမ်ဘူကတစ်ချိန်လုံးတိတ်နေပြီးတော့ဆူမီကတော့ပြုံးလျက်ပကြီးတွေကိုကြည့်နေခဲ့ပါတယ်နောက်တနေ့မှာသူဒေါက်တာစီရော့စီတွားခဲ့ပြီးတော့မျက်လုံးတွေမုံမပါဖြစ်လာတဲ့အကြောင်းအသိပေးပါတယ်တကယ်တော့အချိန်နဲ့အမျှသူ့ရဲ့ယောဂအခြေအနေဟာပိုဆိုးလာတာပဲဖြစ်ပါတယ်ဒါကြောင့်တိတ်မကြခင်မှာသူ့ရဲ့အမြင်အာရုံကဆုံးရှုံးရတော့မှာပဲဖြစ်ပါတယ်ဂျန်ကူကတနေ့မှသူမျက်ွယ်တွားမယ်ဆိုတာကိုတိထားတာကြောင့်တကယ်ဖြစ်လာတဲ့အခါပိုလွယ်ကူစေဖို့သူတွားသမျှနေရာတိုင်းကိုခြေလန်းရေမှတ်နေခဲ့တာပဲဖြစ်ပါတယ်ဂျန်ဘူကသူ့ရဲ့ပိုဆိုးလာတဲ့အမြင်အာရုံကြောင့်အခက်တွေ့နေစဉ်ဆူမီကတော့သူမရဲ့အကျွေးအတွက်စိတ်ပူနေရပါတယ်သူမကအင်ကိုရောင်းလိုက်ပြီးတော့အကျွေးရှင်တွေကိုပြန်ဆက်ဖို့ငွေအလုံးအလောက်ရလိုက်ပါတယ်ဒါပေမဲ့အခုတော့သူမစီမှာနေစရာမရှိပါဘူးဆူမီသူမရဲ့ပစ္စည်းဖာတစ်ဖာကိုကင်ကာဆိုင်ရှင်တယောက်ကိုစကားပြောနေတာကိုဂျန်ဘူကစခရင်ကနေကြည့်နေခဲ့ပါတယ်ရုတ်တရက်သူ့ရဲ့လှုပ်ဖို့ကင်ဖက်တယောက်ကဆူမီရှိနေတဲ့အနားမှာတန်တရာဖြစ်ဖွယ်ပတ်မောင်းနေတဲ့ကားတစ်စီးကိုတတိထားမိလိုက်ပါတယ်သူကကားလိုင်းစင်ကိုအနီးကကြည့်လိုက်ပြီးဖမ်းမရသေးတဲ့ပြန်ပေးဆွဲသမားတယောက်ရဲ့ကားဖြစ်တယ်ဆိုတာကိုတတိထားလိုက်ပါတယ်အဲ့ဒီနောက်တထေးကိုချက်ချင်းအကြောင်းကြားပြီးတော့ရဲကိုသတင်းပို့ပါတယ်ဒါပေမဲ့သူတွေကကားကိုမတွေ့ရတော့ဘဲနဲ့တစ်ချိန်တည်းမှာဂျမ်ဘူကလည်းဆူမီကိုရှာမရတော့ပါဘူးသူကလည်းစိတ်ပူတွားပြီးတော့ဖြစ်နိုင်ရှိတဲ့အန်ဒီရဲကနေတူမကိုကယ်ဖို့အပြေးသွားပါတယ်လမ်းမှာဆိုတော့သူ့ရဲ့အမြင်အာရုံဟာလုံးဝကိုဆုံးရှုံးသွားရပြီးစပိန်မောင်တွားခဲ့ပါတယ်ပြောင်းဆူဟာကင်မရာတွေကနေဓာတ်ကိုတတိထားမိလိုက်ပြီးတော့သူ့ကိုပြေးခဲ့ပါတယ်တစ်ဖက်ကဆူမီကတော့ထူးဆန်းတဲ့မျိုးသားတယောက်ရှိကလာပြီးသူမရဲ့လက်ကိုဆွဲလဲပါတယ်ဒါပေမဲ့သူမကိုခေါ်ဆောင်မတွားနိုင်ခင်ဂျမ်ဘူကသူတို့စီပြေးလာခဲ့ပါတယ်ပြန်ပေးဆွဲသမားကထွက်ပြေးသွားပေမဲ့ဂျမ်ဘူကဘတ်စကားတစ်စီးနဲ့တိုက်မိလူစစ်စစ်ဖြစ်ခဲ့ပါတယ်မကြခင်ရဲဝေရောက်လာပြီးတော့ဆူမီကိုစစ်ဆေးမေးမြန်းကြည့်ဖို့ခေါ်သွားကြပါတယ်အခုတော့လမ်းအထဲမှာဂျမ်ဘူတယောက်တည်းကြံခဲ့ပြီးတော့ဗျောင်စုကလာကူညီပေးခဲ့ပါတယ်စခုအာယုံဆုံးရှုံးလိုက်ရတဲ့အပေါ်ဝမ်းနဲ့ပက်လက်ဖြစ်ကတငယ်ချင်းကိုကင်ပြီးတော့သူငိုခဲ့ရပါတယ်ဒီဖြစ်စဉ်ဖြစ်ပြီးရက်များစွာကုံဆုံးလာခဲ့ပါတယ်ဆူမီကသူမဘဝနဲ့သူမအလုံးရှုံနေပြီးတော့ဂျမ်ဘူကိုမဆက်သွယ်ခဲ့ပါဘူးသူမကသူ့ကိုတတိယတိုင် CCTV ကင်မရာကိုမကြာကြည့်နေခဲ့ပါတယ်လာအနည်းငယ်ကြာပြီးနောက်သူမအကြိုက်ဆုံးကော်ဖီဆိုင်လေးမှာဂျမ်ဘူကိုတတိထားမိလိုက်ပါတယ်ဆူမီကပျော်ရွှင်စွာနဲ့သူ့စီကိုရှိကပ်ပြီးလက်ပြလိုက်ပါတယ်ဒါပေမဲ့ဂျမ်ဘူကသူ့ရဲ့လမ်းလျှောက်ဒုတ်ကိုယူပြီးတော့တခြားလမ်းကရှောက်သွားတာကိုတွေ့ရတဲ့အခါမှာသူမအရန်ကိုအံ့ဩသွားခဲ့ပါတယ်နောက်ရက်ဒီမှာဆိုတော့သူမကသူ့ရဲ့အနောက်မြို့ထဲကိုရှောက်လိုက်ခဲ့ပြီးဂျမ်ဘူဆွဲထားတဲ့သူမရဲ့ပကြီးဝဲနဲ့ပြည့်နေတဲ့အမှုပညာပြခန်းတစ်ခုကိုရောက်လာခဲ့ပါတယ်တယောက်တည်းစကားပြောခန်းမှာဆိုတော့ဂျမ်ဘူကသူမျက်စိမမြင်ရတော့ပေမဲ့သူမကိုလွမ်းနေဆဲပါလို့ပြောပါတယ်နောက်တရက်မှာဆိုရင်လေဆူမီကသူ့ရဲ့အနောက်ကိုလိုက်ခဲ့ပေမဲ့ဒီတစ်ချိန်မှာဆိုတော့သူကသူမဘေကိုတွားရှင်တယ်လေလို့မေးလာခဲ့ပါတယ်သူမရှိနေတာကိုခံစားမိနေတယ်ဆိုတာဆူမီသိလိုက်ရပြီးတော့နေရောက်တာကဖက်လိုက်တဲ့အချိန်မှာစက်ကားကလည်းပြီးဆုံးသွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ